အားလုံးမင်္ဂလာပါဒီနေ့ပြောပြချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့ဒီ AutoCAD drawing တစ်ခုပေါ့နော်အဲ့ဒါကိုအခြေခံပြီးတော့ကိုယ်က design လုပ်ပြီးဖို့ကြုံလာတဲ့အခါမျိုးဆိုရင်ရှေ့ပြီးတော့ AutoCAD alignment ကနေပြီးတော့ကျွန်တော်တို့ Civil 3D alignment အဖြစ်လွယ်ကူပြောင်းနေတာကိုသုံးပြတော့မှာဖြစ်ပါတယ်ခုဆိုဒီမှာကျွန်တော် metric unit နဲ့ drawing တစ်ခုဖွင့်ထားတယ်အဲဆိုတော့ခုချိန်ခံမဲ့ပုံကို external reference အနေနဲ့ယူထည့်မှာဖြစ်တယ်အဲဒါဆိုတော့ command ကကျွန်တော် xref ပေါ့နော် xref ရိုက်ထည့်ပြီးတော့တက်လာရင်ကျွန်တော်ဒီမှာ attach dp file မှာကြည့်မယ် dp drawing file test လုပ်လို့ရမယ်အဲ့လိုပဲ image ပုံ test လုပ်လို့ရမယ် dwf dgn pdf စသဖြင့် test လုပ်လို့ရတာတွေ့ရမယ်နောက် file cloud တွေ coordination model စသဖြင့် test လုပ်လို့ရတယ်အခုကကျွန်တော် drawing file ဖြစ်တဲ့အတွက် test dwg ရေးထားတယ်အဲဆိုဒီလိုရွေးပေးလိုက်တဲ့အချိန်မှာကျွန်တော်တို့ကိုအသုံးပြုရမယ့် file ရှိရနေရပါတော့ဒါကတော့ကျွန်တော်ဒီ file လမ်းကြောင်းကနေသွားရှာလို့ရတယ်အခုကကျွန်တော်ဒီမှာသုံးရမယ့် file ကိုစင်စင်ရနေပြီဖြစ်တဲ့အတွက်ဒီပုံလေးကိုဝယ်ပြီးတော့ click လုပ်ယူပြီးအောက်က open နဲ့ပေးလိုက်ရင်ကျွန်တော်တို့ပုံထဲကိုသူ့ပေါ်နေအတိုင်းခေါ်ထည့်ပေးနိုင်မှာဖြစ်တယ်အဲဆိုတော့ဒီက scale ချုံချက်လို့စီရမလို့သူ့ unit တိုင်းမှာသုံးမှာဖြစ်တဲ့အတွက် scale ကွက်မှာအမှန်ချစ်ဖြုတ်ထားမယ်ဒီက insertion point ရတယ်သူ coordinate point တိုင်းမှာသုံးမှာဖြစ်တဲ့အတွက် insertion point ကိုလည်းအမှန်ချစ်ဖြုတ်ထားမယ်နောက်ဒီ relative ပေါ့နော် rotation ရတယ်လို့ဆရာမလို့ဘူးဆိုတဲ့အတွက်အဆင်ပြေတယ်နောက်ဒီမှာ attachment or overlay ယူပေးလို့ရမယ်ကျွန်တော်တော့ overlay နဲ့ပဲသုံးမှာเนาะအဲဆိုတော့ okay နေလိုက်ပါပြီအဲဆိုရင်ပုံကိုကျွန်တော်တို့ပုံနဲ့ခေါ်ထည့်နေပြီပုံရောက်လာရင်ဒီလိုမျိုးလေးတွေ့ရမယ်အဲဆိုတော့အခုကျွန်တော်ဒီမှာမတွေ့ရသေးဘူးဆိုရင်ဒီဘက်က zone extend ပေါ့เนาะဒီ zone extend သုံးပြီးလို့ရပါတယ် shortcut သုံးzone extend သုံးပြီးလိုက်တဲ့အချိန်မှာကျွန်တော်ဒီလိုမျိုးရောက်လာတာတွေ့ရမယ်အဲဆိုတော့ကျွန်တော်တို့ကဒီကကိုချိန်ခံမဲ့ alignment ပေါ့เนาะဒီမှာကကျွန်တော်တို့ဒီ alignment ရှိပြီးသားဒီ alignment နောက်နားမှာ alignment တစ်ပိုင်းရှိမှာပေါ့လေဆိုတော့ဒီနားလေးမှာပြန်အဲဆိုတော့ကျွန်တော်တို့ကဒီဟာကို security alignment ဖြစ်ရောင်းပြီးတော့အသုံးပြုမယ်အဲဒီတော့ပထမဆုံးဒီ alignment creation toရနေသွားရလိုက်မယ်နော်တော့မဟုတ်ဒီ create alignment from object ကနေလည်းယူလို့ရတယ်အဲဆိုတော့ဒီ create alignment from object ကနေကျွန်တော်ယူလိုက်မယ်ဒီမှာကျွန်တော်တို့အောက်က option လေးမှာဘာပါလဲဆိုတော့ line as polyline or xref ဆိုတော့တွေ့ရမယ်ကျွန်တော်တို့က external reference ကနေယူတော့မှဖြစ်တဲ့အတွက် xref ပေါ်မှာ click ချက်ထားလိုက်တော့မဟုတ် extender ပေါ့နော်ဒီကတော့ဒီ shortcut key ပဲသုံးလိုက်မယ် enter ဒါဆိုရင် external reference ကနေယူပြီးပါဆိုပြီးပေါ်လာပြီဒီကျွန်တော်တို့အသုံးပြုချင်တဲ့ line လေးကိုယူပေးလိုက်မယ်ဒီ line ကဘယ်မှာဆုံးသွားမလဲဒီဘက်မှာဆုံးသွားမယ်အဲ့တော့တစ်ချက်နောက် alignment direction ပေါ့နော် alignment direction ကကျွန်တော်တို့ဒီ line အစဆုံးကို click လုပ်ပေးလိုက်တဲ့ပုံမှာမူတည်ရဲ့ကို line ရဲ့နားဆုံးဘက်မှာကိုဒီဘက်ချမ်းမှာ click လုပ်လိုက်တဲ့ဆိုရင်ဒီဘက်ချမ်းမှာစ direction ပုံမယ်အခုဒီမှာဆိုဒီမြားလေးတွေ့ရမယ်အဲဆိုကျွန်တော်တို့ရဲ့ဒီ direction က1580 1600ဆိုသူ chain နဲ့ direction တူတဲ့အတွက်ပြောင်းစရာမလိုဘူးဒီတော့ reverse မလုပ်တော့ဘူးเนาะ okay ဆက်သွားမယ်ဆိုတော့ enter ခေါက်လိုက်မယ်နာမည်ပေးမယ် alignment 1ပေါ့เนาะ alignment 1 center line style level က major minor only ယူပြလိုက်မယ် curve ဒီပါပြီးသားဖြစ်တဲ့အတွက်ထပ်ထည့်စရာမလိုတဲ့အတွက်ဒီ at curve between တန်းညမှာမှန်ချဖြုတ်ထားမယ်
ဒါဆိုရင်ကျွန်တော်ဒီမှာလက်ရှိ similarity alignment ရလာတွေ့ရပချာ alignment ပေါ်မှာ click ထောက်မယ်ဆိုရင်တော့ external reference ကိုပဲ click လုပ်မိတာကိုတွေ့ရမယ်အဲဒါဆိုဒီပချာကိုလည်းကျွန်တော်တို့ဆက်ပြီးတော့လုပ်မယ်စောနာအတိုင်းပဲ alignment alignment from object သွားယူမယ်ပြီးရင်ဒီတစ်ခါတော့ x and down အသုံးပြုရတဲ့ဒီက x step ပေါ်မှာ click ထောက်လိုက်မယ်နော် select from x step ဆိုပြီးတော့ set down လာရင်ကိုသုံးပြီးမဲ့ center line alignment ပေါ်မှာ click လုပ်ပြီးတော့ယူပေးမယ်ဒါတစ်ချက်ခောက်ပေးမယ် alignment direction ပြောင်းမလားမေးလာရင်ကျွန်တော်တို့ဒီဘက်ဆွမ်းမှာ click လုပ်ထားတာဖြစ်တဲ့အတွက်ပြောင်းလဲစရာမလိုဘူးနော်ဒီချတော့အောင်မြားလေးကိုလိုက်ကြည့်ခြင်းကြည့်လို့ရတယ်။ညာပေါ်မှာရောက်နေမြားဒီမှာတွေ့ရမယ်နော်။အဲဆိုဒါရှင်းရမှန်းနေတဲ့အတွက်ဒါတစ်ချက်ခေါက်ပြီးဆက်သွားမယ်။ဒါက alignment 2သို့မဟုတ် alignment part 2ပေါ့နော်။ဒါမျိုးလည်းမိမိစင်ပြီးတော့တတ်မှတ်လို့ရပါတယ်။ curve တွေပါပြီးသားဖြစ်တဲ့အတွက် curve ထမ်းထည့်တော့ဘူးဆိုတဲ့အတွက်အမှန်ချဖြုတ်လိုက်မယ်။ Okayဒါဆိုရင်ဒီမှာဆက်ပြီးတော့ရသွားတာတွေ့ရအောင်အဲဒါဆိုတော့ဒီရဲ့ change က0ကနေပြန်စတာတွေ့ရမှာเนาะဒီဘက်က unchanged ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒီက alignment property ထဲမှာဝင်ကြည့်လိုက်မယ် position control ဘယ်လောက်မှဆုံးထားလဲ366.845မှာဆုံးထားတာတွေ့ရအောင်အဲဒါဆိုဒုတိယတစ်ပိုင်းကကျွန်တော်တို့ဒီလက်ရှိချင်းကနေပဲ carry ဆက်ခေါ်သွားဖို့လိုအပ်တယ်ဆိုရင်အရင်ကျွန်တော်ပြထားပြီးသားနည်းဖြစ်တဲ့ alignment control ကနေပြောင်းလဲနည်းကိုဆက်ပြီးတော့လုပ်လို့ရမယ်အဲ့နည်းကိုကျွန်တော်အောက်မှာ link ချပေးထားမယ်နော်နောက် site ကိုကျွန်တော်ဒီလိုမျိုးကိုလိုအပ်တဲ့ပုံနဲ့ပြောင်းပြန်ဖြစ်လာတာတွေ့ရတယ်Northeast Source ပုံစံတိုင်းလေးပဲထည့်ပေးတာကိုတွေ့ရမယ်။အဲဆိုတော့ကျွန်တော်တို့ကဒီမှာ circular fillet radius က25ပါ radius ကိုမိမိပြင်ဆင်နေဆိုတော့သတ်မှတ်လို့ရတယ်ပြင်ဆင်လို့ရပါတယ်။အဲ့မှာကျွန်တော်ဒီက now we can property primary row section now cover return a ဆိုတော့ဒီနေရာလေးတွေကိုလည်းကျွန်တော်တို့ကဒီ lane only နဲ့အစားလဲပြရမယ်အဲဒါတော့ကျွန်တော် escape ဒီဘက်ချမ်းကိုပြီးတော့ဒီ service နေသားလေးကိုတစ်ချက်ပြန်ကြည့်အောင်အဲဒါဆိုတော့တစ်ချမ်းပြထားတဲ့အတွက်သူ့ရဲ့အောက်မှာ slip lane ဆိုပြီးတော့နော် slip lane and tree ရှိမယ်ပြီးရင် slip lane ကရှိမယ်နောက် slip lane အတန်ဖိုးလေးနဲ့ပြည်လည်နေတဲ့အတွက်သူသင်ပြတာတွေ့ရမယ်Now the roundabout property ကဝင်ပြီးတော့ next page ပြင်မယ်ကျွန်တော်တို့က 3D view မှာပဲမြင်ရမှာဖြစ်တယ် elevation ဒီ service လေးပဲအလိုက်ပေါ်လေအဲ့မှာကျွန်တော်တို့ကဒီအကြားတွေကအဝါရောင်သူ့ရဲ့ area ဘယ်လောက်ပေါ့ပြင်800နဲ့836ကြားတွေကအသိန်းရောင်ဟို select လုပ်ကြည့်မယ်ဆိုရင် touch အနေနဲ့ရရှိတယ်เนาะအဲ့ဆိုတော့ကကျွန်တော်တို့ဒီတာဝါနဲ့အနီးပတ်ဝန်းကျင်ဒီအသိန်းညာရောင်ပြောမလားအဲ့နေရာနဲ့ဆိုကျွန်တော်တို့ဒီတာဝါပုံလုံးကိုမြင်ရမယ်နောက်ဒီအဝါရောင်